ဒီဇင်ဘာလ9ရက်နေ့ကအရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိတူပွဲစဉ်15ရက်ပွဲစဉ်တစ်ပွဲအဖြစ်တန်ပိုင်ရဲ့ချင်းမိုင်ယူနိုက်တက်အသင်းဟာနဂွန်ရက်ချာစီမာအသင်းနဲ့အရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာတန်ပိုင်ကချင်းမိုင်ယူနိုက်တက်အသင်းရဲ့တိုက်စီမြာကနေပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်10မိနစ်မှာပဲတန်ပိုင်ရဲ့ပေပုံမှုကနေအသင်းပေါ်ရဲ့ကန်တွင်ချက်ပြိုင်ဘက်ကိုတမကာကွယ်သွားခဲ့ပါတယ်။ဝဲကစားချိန်13မိနစ်မှာလေတန်းပိုင်ရဲ့ကန်တွင်ချက်5ပေါင်းနဲ့ရွေးချယ်သွားခဲ့ပါတယ်။ဝဲကစားချိန်39မိနစ်မှာတန်းပိုင်ကိုပြိုင်ဘက်နောက်ခံလူဟန်တာရာမှကြမ်းတမ်းကြရာချောက်တန်းပိုင်တန်းရာအနိုင်ငယ်ရရှိခဲ့ပြီးချင်းမိုင်ယူနိုက်တက်အသင်းနဲ့ပြစ်ခတ်ပေါ်ကြံခွင့်ရရှိခဲ့ပါတယ်။အဆိုပါပြစ်ဒဏ်ဘောကတဆင့်တန်းပိုင်ကအကောင်းဆုံးကောင်းတိုက်အဆုံးတက်ကချင်းမိုင်ယူနိုက်တက်အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်ဝဲကစားချိန်61မိနစ်မှာလေချင်းမိုင်ယူနိုက်တက်အသင်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။ဝဲကစားချိန်68မိနစ်မှာတန်းပိုင်နောက်ထပ်တင်ကိုတကုတ်ထပ်မံသွင်းယူခဲ့ပြီးမြင်းလူဂျွန်နေခဲ့ရာကြောင့်လူဂျွန်မော့အဖြစ်သတ်မှတ်ပေးခဲ့ပါတယ်။နောက်ပိုင်းပွဲကစားချိန်မှာတစ်ဖက်နဲ့တစ်ဖက်ဂိုးထပ်မံသွင်းယူနိုင်ခြင်းမရှိရကြောင်းပွဲအပြီးမှာတော့တန်းပိုင်ရဲ့ချင်းမိုင်ယူနိုက်တက်အသင်းဟာပြိုင်ဘက်နခွန်ရုရှားစီမာအသင်းကိုနှစ်ဂိုးကုန်မရှိဖြင့်အနိုင်ရရှိခဲ့ပါတယ်။အဆိုပါပွဲစီမှာခေါင်းတိုက်ကိုတွင်းယူခဲ့တဲ့မောင်တန်းပိုင်ဆိုတဲ့အကြောင်းကိုတိဆက်ပေးခြင်းဖြစ်ပါတယ်။ကြီးစုအားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။